အခုပထမဆုံးအနေနဲ့ဖြူအောက်ကအရောင်လေးစားပြီးတော့ချဲပေးပါမယ်ရှင်နောက်တစ်စမှာတော့ချဲထားတဲ့အောက်ကအရောင်လေးနဲ့လိုက်ပတ်တဲ့ဒီ magic တဲ့ကို transition color လေးထည့်ပေးမှာဖြစ်ပါတယ်နောက်တစ်စမှာခုချဲထားတဲ့ color လေးနှစ်ရောင်နဲ့နည်းနည်းလေးပို့ပြီးတော့လိုက်ပတ်ပြီးတော့ဖြူမျက်လုံးတောင်မှာ define လုပ်လို့ရမယ် melon color လေးတစ်ခုရွေးပြီးတော့မျက်လုံးရဲ့သုံးပုံတစ်ပုံလောက်မှာ define လုပ်လိုက်ပါတယ်ဖြူပေါ်ချဲသွားတဲ့ color လေးတွေကိုမျက်လုံးရဲ့အောက်ဘက် lower lash line မှာလည်းတစ်ခြားလုံးဖြိုးလိုက်ပြီးတော့ချဲပေးလိုက်ပါတယ်ဖြိုးရေးပေါ်ထားတဲ့နေရာလေးမှာခုချဲထားတဲ့ eyeshadow လေးတွေနဲ့လုံးဝဆန့်ကျင်ဘက်ဖြစ်တဲ့ mint color လေးကိုမျက်ခုံးတစ်ခုလုံးပေါ်မှာထည့်ပေးမှာဖြစ်ပါတယ်အဲ့လိုထည့်ပေးလို့ရှိရင် cut crease effect လေးရမှာပေါ့နော်နောက်တစ်စမှာတော့ခုချဲထားတဲ့ mint color ပေါ်ကနေပြီးတော့သူနဲ့သိမကွာပေမဲ့အပြောင်လေးနည်းနည်းပါတဲ့ shimmer ပါတဲ့ color လေးတကူထပ်ပြီးတော့ထည့်လိုက်ပါတယ်ဒီနေ့ eyeshadow ထည့်ထားတဲ့ look လေးက pure matte color လေးတွေဖြစ်နေတဲ့အပြင်နည်းနည်းလေးဒီ eyeshadow က chalky ဖြစ်တဲ့အတွက်မျက်ခုံးပေါ်မှာဖြူဖြူဖွေးမှုံကြီးဖြစ်မနေအောင်လို့မျက်လုံးလေးကိုပိုပြီးထင်းသွားအောင်လို့ pure define လုပ်ပါမယ် define လုပ်တဲ့အခါမှာတော့ pure ဒီနေ့ gel liner လေးကိုသုံးပြီး define လုပ်ပါမယ် pure သုံးတဲ့ဒီbrush လေးကတော့ Shiseido ကဖြစ်ပါတယ်သုံးပြီးတဲ့အခါမှာတော့ဖြိုး lower lash line ကိုအညိုရောင်လေးနဲ့နည်းနည်းလေး setting လုပ်ပြီးတော့ဒီ smudge လုပ်လိုက်ပါတယ်။ဘာဖြစ်လို့လဲဆိုတော့အောက်ဘက်ကအစီလေးနည်းနည်းထွက်ပြီးတော့ဒီဖြိုး eyeliner လေးတွေပြန့်တက်လို့ပါ။အခုဒီလိုမျိုး eyeliner style နဲ့မပါမပြည့်ဖြိုး mascara လေးသုံးပါမယ် mascara မသုံးခင်မှာတော့မျက်တောင်လေးကိုအရင်ဆုံးမျက်တောင် corrector ကလေးနဲ့ကော်မယ်ပြီးရင်မျက်တောင်ဒီ mascara လေးသုံးမယ်ပေါ့နော် mascara သုံးပြီးတဲ့အချိန်မှာတော့ဖြိုး eyelash လေးလက်တက်မှာဖြစ်ပါတယ်ပါနီကိုလည်းပြိုးချထားတဲ့ဒီမျက်လုံးမှာချဲတဲ့အရောင်လို melon color လေးတွေဒီ peach color လေးတွေကိုပဲနည်းနည်းသူနဲ့ဆင်တဲ့အရောင်လေးတွေတွဲပြီးတော့ချဲပေးမှာဖြစ်ပါတယ်ပြိုးကြီးနဲ့ highlight လေးလေးတည်တည်ကြလေးတုံးထားပေးပါတယ်
အခုနှကန်းဆိုးတဲ့အဆင့်ကိုတော့ Kylie Cosmetics ကထုတ်ထားတဲ့ဒီ Kristen ဆိုတဲ့ lip kit လေးသုံးထားပေးပါတယ်ဒီ color လေးကအရန် warm ဖြစ်တဲ့ rose color လေးဖြစ်ပြီးတော့ make လေးရိုက်နဲ့လည်းလိုက်ပါတယ်ဒီ color လေးရဲ့အပြိုအများဆိုးလေးရှိတဲ့ color လေးတစ်ခုတည်းအပါဝင်ပေါ့နော်အဲ့တော့ဒီဟာလေးပြီးရင်တော့ပြီးပါပြီဒီနေ့ပြုပြင်ပြသွားတဲ့ makeup look ကိုအကုန်လုံးသဘောကျကြမယ်လို့ထင်ပါတယ်။ပြောဒီလိုမျိုး makeup tutorial လေးတွေလည်းအများကြီးထပ်ပြီးတော့တင်ပေးပါအောင်မယ်။အကုန်လုံးစောင့်ကြည့်ပေးမယ်လို့ထင်ပါတယ်။ဒီနေ့ဗီဒီယိုလေးကိုကြိုက်ရင် like and share လေးလုပ်ပေးပါအောင်လို့ပြောရင်းနဲ့ပြုံးလို့ဆက်ခဲ့ပါတယ်။အားလုံးပဲတတား